ဒီနေ့တော့သူကတနာရီပဲအချိန်ရတယ်တဲ့เนาะဒါနဲ့ဒီတိကျဒီနေ့တန်းကိုပဲသူပြောသွားမှာဖြစ်ပါတယ်เนาะဒီနေ့အတွက်တော့ Okay, today we'll begin our study of the letter to Titus. ဒီနေ့ကျွန်တော်တို့တိကျဩဝါဒစာကိုစပြီးမှလေ့လာသွားကြမှာဖြစ်ပါတယ် Next week, Lord willing, we'll begin chapter 1. လာမယ့်ပတ်မှာဖျားလူတော်ရှိလေအခန်းကြီး1ကိုလေ့လာသွားမှာဖြစ်ပါတယ် All right, let's talk about who Titus is. တိကျဟာဘယ်သူလဲဆိုတဲ့အကြောင်းကိုအရင်ဆုံးကျွန်တော်ပြောကြည့်ရအောင် Titus's name is mentioned 13 times in 12 verses. တိကျနာမည်ဟာကျမ်းစာထဲမှာအခန်းငယ်12ခန်းမှာ73ကြိမ်ပေါ်ပြထားပါတယ်တဲ့ His name is mentioned primarily in 2 Corinthians. သူ့ရဲ့နာမည်ကိုနှစ်ကောရိန္သုမှာအရင်အိုးဆုံးဒီတွေ့ရရေးသားတာကိုကျွန်တော်တွေ့ရပါတယ် He obviously did some work there in corresponding with the Corinthian church. တိကျတာကဒီတိတူဟာကောရိန္သုအသင်းတော်နဲ့အပြန်အလှန်ဆက်သွယ်ပေါ်မှာအလုပ်လုပ်နေတယ်ဆိုတာကျွန်တော်တွေ့ရတယ် Let's look at 2 Corinthians chapter 2 and verse 13. နှစ်ကောခန်းချင်းနှစ်ခန်းငယ်73မှာငါငီတိတူကိုငါမတွေ့တော့ကြောင့်စစ်မသက်တာတဲ့ပြင်သူတို့ကိုအခွင့်ပန်ပြီးမှမာဂီဒိုနီပြည်သို့ထွက်သွားလေ၏ So Titus has been working with Paul during the time he wrote 2 Corinthians. ဒါနဲ့ပေါလုကဒီကောရိန္သုအသင်းဩဝါဒစာကိုရေးသားနေတဲ့အချိန်ခါမှာဒီတိတူဟာပေါလုနဲ့လက်တွဲပေါ်မှာအလုပ်လုပ်နေတယ်ဆိုတာတွေ့ရတယ် If you go to 2 Corinthians chapter 7, you learn that ခန်းကြီး Corinth. ခန်းကြီး9အခန်းငယ်6ကိုလည်းကျွန်တော်ကြည့်တဲ့အခါမှာ And brought back. Go ahead. Is it verse 6 or let's see. Let's look at verse. Yes, let's read verses 5 and 6. ခန်းငယ်9နဲ့6ဖတ်လိုက်မယ်နော်နှစ်ကောခန်းကြီး9ခန်းငယ်9နဲ့6ထဲမှာငါတို့ဒီမာဂီဒိုနီပြည်သို့ရောက်သောအခါဦးကာယငင်ဝတ်ခြင်းအလင်းမရှိအရာရာ၌ညှင်းဆဲခြင်းကိုခံရကြ၏ပြင်၌ကတိုက်လှန်ခြင်းရှိ၏အတွင်း၌ကစိုးရင်ခြင်းရှိ၏သို့တော်လည်းနှင့်ချလျက်ရှိသောသူတို့ကိုတက်တာစီတော်မူတတ်သောဘုရားသခင်နှင့်တိတုရောက်လာသောအားဖြင့်ငါတို့ကိုတက်တာစီတော်မူ၏ This text would learn that Paul is in Macedonia. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာပေါလုကမာကီဒိုနီပြည်မှာရှိနေတယ် And Titus brings back a report to him about Corinth. ဒါနဲ့ပေါလုကတိတုကိုခေါ်လိုက်တဲ့အခါမှာကောရိန္သုကနေမာကီဒိုနီပြည်ကိုလာတဲ့အခါမှာတိတုကကောရိန္သုအသင်းတော်ရဲ့တည်င်းကိုပေါလုကိုပြောပြလိုက်တဲ့အခါမှာသူတက်တာရသွားပါတယ် You also read about him in 2 Timothy 4:10. စစ်တမိုသေအခန်းကြီး၄အခန်းငယ်10မှာလည်းကျွန်တော်ဖတ်နိုင်ပါတယ် After working in Crete, သူခရစ်တီကျွန်းမှာလှုပ်ဆောင်ပြီးတဲ့အခါမှာ he also worked in the place called Dalmatia. နောက်ဘယ်မှာဆက်လက်ပေါ်မှာလှုပ်သေးလဲဆိုလို့ရှိရင်ဒလမာတိပြည်သို့လည်းသွားတယ်ဆိုတာတွေ့ရတယ် Titus was a traveling partner of Paul. တိတုဟာပေါလုနဲ့ခရီးသွားပေါ်သွားဖက်ဖြစ်ပါတယ် Although his name is not mentioned in Acts. သူ့ရဲ့နာမည်ကတမန်တော်ဝတ္ထုထဲမှာပေါ်ပြမထားတော့လဲပေါလုနဲ့အတူခရီးသွားတဲ့အခါမှာပါဝင်ခဲ့တဲ့သူဖြစ်ပါတယ် Now let's go to Galatians chapter 2. ဂလာတိအခန်းကြီး2ကိုကျွန်တော်ကြည့်ရအောင် Let's read verses 1 through 3. ခန်းငယ်1ကနေ3ကိုဖတ်မယ်သူနောက်14နှစ်လွန်ပြီးမှငါသည်တိတုကိုခေါ်၍ဘာနဗနှင့်အတူယေရုရှလင်မြို့သို့တဖန်သွားလေ၏ဗျာဒိတ်တော်အတိုင်းပင်သွားသည်ဖြစ်၍တပါးအမျိုးသားတို့၌ဟောပြောသောဤဝန်ကလေးတရားကိုသူအခါငါကြားပြောလေ၏
ထိုသို့ဆိုသောငါဆောင်ရွက်ခဲ့ပြီးသောအမှုနှင့်နောက်၌ဆောင်ရွက်လက်တန့်သောအမှုကိုအချီးနှီးမဖြစ်စေခြင်းငှာအတရေထင်ရှားသောသူတို့အားသာတိတ်ဆိတ်စွာကြားပြော၏သို့တော်လည်းငါနှင့်အတူပါသောယေလသအမျိုးတိတုကိုအည်ပြားလှေးခြင်းကိုမခံစေကြ So we see here in this text that Titus was with Paul before and during the Jerusalem Council. ကိုဒီမှာပေါလုနဲ့တိမောသေတိတုဟာယေရုရှလင်ကောင်စီအစည်းအဝေးသို့သွားတဲ့အခါမှာတိတုလည်းပါသွားတယ်ဆိုတာကျွန်တော်တွေ့ရတယ် It appears that it appears that Titus was not timid like Timothy. တိချရာကတိတုကတိမောသေလောက်တိမောသေလိုပဲသူရဲ့ဘောကြောင့်နဲ့ကြောက်တတ်တဲ့သူမဟုတ်ဘူးတဲ့တတိရှိတယ်ပေါ့တိတုကတော့ Right? He possibly, as we've noted, delivered some of the Corinthian letters. နောက်ကျွန်တော်တို့ကြည့်ခဲ့တဲ့အတိုင်းကောရိန္သုဩဝါဒစာကိုယူဆောင်သွားတဲ့ဒီကလက်ကမ်းပေးတဲ့သူလည်းဖြစ်တယ် Maybe one of the letters that we don't have. နောက်ပျောက်သွားတဲ့ပေါလုရေးသားတဲ့စာဆောင်ပျောက်သွားတဲ့အရာကိုလည်းသူယူသွားရင်းနဲ့ပျောက်သွားတာလည်းဖြစ်နိုင်ပါတယ်တဲ့ Is it the one that lost also brought by Titus? I'm sorry, say it one more time. Is it the one letter that Paul wrote which was lost was taken by Titus as well? That we think that's a possibility, yeah. ဖြစ်နိုင်ကြပေါ့နော်တိတုကပဲယူသွားရင်းနဲ့ပျောက်သွားတာဖြစ်နိုင်တယ်တဲ့ All right, let's notice a few more things about this letter. Let's နောက်ဒီ read. တိတုဩဝါဒစာနဲ့ပတ်သက်ပေါ်မှာတချို့အချက်လက်လေးတွေကိုကျွန်တော်ကြည့်ရအောင် This work would have occurred after Acts chapter 28. ဒီစကလုံးတွေကြည့်တဲ့အခါမှာတိတုလေးကနေငါဟာတမန်တော်ဝတ္ထုပြီးဆုံးသွားတဲ့အခါမှာမှဖြစ်ပျက်တဲ့အကြောင်းအရာတွေဖြစ်နိုင်တယ်တဲ့ And during this time, as we noted, Timothy was sent to Ephesus. ဒီချိန်မှာတိမောသေကိုအေဖက်မြို့သို့ပို့လိုက်တယ် And Titus, as we look here in verse 5 of chapter 1, was sent to the island of Crete. နောက်ဒီအခန်းငယ်9မှာတိတုကိုကြတော့ခရတီကျွန်းသို့ပို့လိုက်ခြင်းခံရပါတယ် Let's notice verse 5 and notice Timothy's mission here on this island. အခန်းငယ်9ကိုဖတ်ပြီးမှတိတုကဒီခရတီကျွန်းမှာပါလုပ်ဖို့ရှိလဲဆိုတာကြည့်ရအောင်ငါဒီတင့်ကိုမှားထားခဲ့နှင့်ဒီတိုင်းခရတီကျွန်း၌မစုံလင်သမျှတို့ကိုပြင်ဆင်၍မြို့ရွာများ၌တင်းအုပ်တို့ကိုခန့်ထားစေခြင်းဟာထိုကျွန်း၌တင့်ကိုငါထားခဲ့တည်း So we notice here that he was here to appoint elders and organize. သူ့ကိုပေါလုကဘာအတွက်ခရတီကျွန်းမှာထားခဲ့လဲတင်းစုတိုင်းမှာတင်းအုပ်လူကြီးတွေကိုခန့်အပ်ဖို့ရအတွက်ထားခဲ့တာဖြစ်ပါတယ် Look at, I've got verse 12. Look at Titus 3 and verse 12. တိတုအခန်းကြီး3အခန်းငယ်7ကိုတစ်ချက်လောက်ကြည့်ရအောင်တဲ့ Following this work, he was supposed to continue elsewhere. ဒီဖြစ်ပျက်ပြီးမှသူတခြားနေရာကိုဆက်သွားတာဖြစ်ပါတယ်တဲ့အာတိမတို့၎င်းတုခိတို့၎င်းတင်းစီတို့ငါစီလွတ်သောအခါနိကောပလိမြို့တိုင်အောင်ငါထံသို့လာခြင်းကကျူးစားလို့စောင်းကာလပတ်လုံးသူမြို့၌ငါနေမည်ဟုအကြံရှိ So we notice here after this place, he was supposed to go to Nicopolis with Paul. ဒီခရတီကျွန်းကနေတော့မှသူပေါလုနဲ့တူပဲကိုသွားဖို့ရတယ် Nicopolisမြို့တိုင်အောင်သူပေါလုထံသို့သူသွားဖို့ရဖြစ်ပါတယ် Timothy is a very important letter about learning about faith and practice. တိတုဟာဆိုလို့ရှိရင်
ယုံကြည်ခြင်းယုံကြည်ခြင်းနဲ့လက်တွေ့အသက်ရှင်ခြင်းဟာခွဲလို့မရတဲ့အကြောင်းကိုအတိအကထားပေါ်ပြသွားပါတယ် So Philip, if you want to translate this one highlighted right here, here is Okay. this is from the ESV Study Bible. ဒါ ESV Study Bible ကနေသူကောက်နှုတ်ထားတာဖြစ်ပါတယ်ဒီတိတုဩဝါဒစာရဲ့အတိကအကြောင်းရင်းကဘာလဲဆိုလို့ရှိရင်ယုံကြည်ခြင်းနဲ့လက်တွေ့အသက်ရှင်ခြင်းယုံကြည်ခြင်းနဲ့အသက်တာကခွဲခြားလို့မရဘူးဆက်ဆက်နေတဲ့အကြောင်းအတိကပေါ်ပြတယ် Now thenနောက်တင်မှားယွင်းသောတုန်တင်ခြင်းများကိုသူစန့်ကျင်တဲ့အခါမှာသူတမန်တရားကိုပဲအခြေခံပြီးတော့မှစန့်ကျင်ဖို့ရဖြစ်ပါတယ်။နောက်သူ့ရဲ့ခရိယာန်တုန်တင်ခြင်းနဲ့ခရိယာအသက်ရှင်ခြင်းနောက်ဒီအရေးချင်းဒီအသင်းတော်ရဲ့ဦးဆောင်တော်သူ၌ရှိရမယ်အရေးချင်းဒီအားလုံးဟာလည်းပဲတမန်တရားပေါ်မှာပဲအခြေခံရမယ်လို့ပြောရနော်။မှားယွင်းသောတုန်တင်ခြင်းကိုစန့်ကျင်တဲ့နေရာမှာဖြစ်စဉ်နောက်ခရိယာများကိုဘယ်လိုအသက်ရှင်ရမယ်ဆိုတာတုန်တင်တဲ့နေရာမှာဖြစ်စေအသင်းတော်ဦးဆောင်မဲ့သူများရဲ့အရေးချင်းကိုပေါ်ပြတဲ့နေရာမှာဖြစ်စေတမန်တရား၌ပဲအခြေခံရမယ်လို့ပြောတာဖြစ်ပါတယ် So one thing we learn here is that right doctrine leads to right living. မှန်ကန်သောတုန်တင်ခြင်းကမှန်ကန်သောအသက်ရှင်ခြင်းကိုဖြစ်ပေါ်စေသည်ဆိုတဲ့အကြောင်းအရာပဲ All right, so here we get just a basic introduction of the context of Titus. ဒီတိတုဩဝါဒစာထဲမှာအတိကပေါ်ပြတဲ့အကြောင်းအရာကဒီအချက်တွေပဲပေါ့နော်ယုံကြည်ခြင်းနဲ့လက်တွေ့သက်ရှင်ခြင်းယုံကြည်ခြင်းနဲ့အသက်တာခွဲခြားလို့မရတဲ့အကြောင်းနောက်သူတုန်တင်တဲ့အချက်၃ချက်တော့မှားယွင်းသောတုန်တင်ခြင်းကိုစန့်ကျင်တဲ့နေရာမှာဖြစ်စေခရိယာများကိုတုန်တင်တဲ့နေရာမှာဖြစ်စေတင်းတော်လူချင်းများနဲ့ရှက်တဲ့အရေးချင်းများကိုပေါ်ပြတဲ့အခါမှာတမန်တရားကိုပဲအခြေခံထားရမယ်လို့ပြောတာဖြစ်ပါတယ် Unfortunately, in the American church, Titus is not a well-studied letter. America တင်းတော်တွေထဲမှာဆိုလို့ရှိရင်တိတုဟာတိတ်ပေါ်မှာဒီမလိလာဖြစ်ကြဘူးတဲ့ All right, let's notice some key themes. Let's notice some key themes in Titus. တိတုဩဝါဒစာနဲ့ပတ်သက်ပြီးမှတော့ချက်များပေါ့နော်အတိကတော့ချက်စကလုံးများ Number 1. နံပါတ်1က The gospel produces godliness in the life of believers. ဤဝန်ကြီးလေးတရားကယုံကြည်သူများရဲ့အသက်တာမှာဖျားဝတ်၌မွေ့လျော်ခြင်းကိုပေါ်ထွန်းစေသည်တဲ့ဤဝန်ကြီးလေးတရားကယုံကြည်သူများရဲ့အသက်တာမှာဖျားဝတ်၌မွေ့လျော်ခြင်းကိုပေါ်ထွန်းစေသည် Let's notice chapter 1, verse 1. အခန်းကြီး1အခန်းငယ်1ကိုကျွန်တော်ကြည့်ရအောင်1 2 3ပေါင်းထားတယ်1 2 3 put together Okay, you can read all. That'll be good. Okay မုတ်သားနဲ့ကျင်းစင်တော်မူသောဖျားသခင်သည်ရှေးကကာလမရောက်မီဂတိထားတော်မူ၍ငါတို့ကိုကယ်တင်သောအရှင်ဖျားသခင်ဤတည်ညက်တော်အတိုင်းငါ၌အပ်ထားသောတရားဟောခြင်းအခွင့်အားဖြင့်တော်လျော်သောအချိန်၌နှုတ်ကပတ်တရားတော်ကိုသင်ရှားစေတော်မူသောအရာနှင့်ဆက်ဆိုင်သောထာဝရအသက်ကိုမျှော်လင့်သည်ဖြစ်၍ဖျားဝတ်၌မွေ့လျော်ခြင်းနှင့်ဆိုင်သောတမန်တရားကိုဝန်ခံခြင်းအလို့ငါ၎င်းဖျားသခင်ရွေးကောက်တော်မူသောသူတို့၏ယုံကြည်ခြင်းအလို့ငါ၎င်းဖျားသခင်၏ကျွန်တည်းဟူသောယေရှုခရစ်၏တမန်တော်ဖြစ်သောငါပေါလုသည် Hang on. This is another one of our students. This is Marcus. His name's Marcus Platten. Fine young man, good football player, good basketball player. Anyway, basketball player? Just Double Springs, Alabama. Oh, wow. All right. Good to see you, Marcus. All right. Let's get back at it. So we notice in this verse that truth and godliness go together.
ဒီမှာလည်းပဲကျွန်တော်တို့ဖျားဒီဘာနဲ့ဘာလက်တွဲထားတာလဲဆိုလို့ရှိရင်တမန်တရားနဲ့ဖျားဝတ်နိုင်မွေလျော်ခြင်းလဲဒီဒွန်တွဲနေတယ်ဒါမှမဟုတ်ခွဲလို့မရဆက်ဆက်နေတာကိုကျွန်တော်တွေ့ရပါတယ် Now let's notice chapter 2 and verse 1. အခန်းကြီး2အခန်းငယ်1ကိုလည်းကျွန်တော်ကြည့်မယ် I would ဒီလူ suggest ကစင်ကြယ်သောဩဝါဒနဲ့ထိုက်တန်သမျှတို့ကိုဟောပြောလော့ I would suggest that this is the theme verse for Titus. သူ့ကိုတရားတချို့ကအကြံပြုတယ်တဲ့တိတုဩဝါဒစာရဲ့အတိကပြောဆိုတဲ့အကြောင်းအရာဒီအခန်းကြီး2အခန်းငယ်1ပဲလို့ One thing we learn in this context, following verses, is that right doctrine leads to right living. ဘာကြောင့်လဲဆိုလို့ရှိရင်ဒီမှန်ကန်သောတုန်တင်ခြင်းကမှန်ကန်သောအသက်ရှင်ခြင်းကိုဖြစ်ပေါ်စေသည်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ် Let's also notice chapter 2 and verse 11 and 12. အခန်းကြီး2အခန်းငယ်17မှာကျောင်းမူကားမင်္ဂလာရှိသောမျှော်လင့်ရာကို၎င်းကောင်းချီးအကောင်းမြတ်သောဘုရားသခင်တည်ဟူသောငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ဘုန်းအတည်တော်ထင်ရှားပေါ်ထွန်းခြင်းကို၎င်းငါတို့သည်မျှော်လင့်လျက်ဘုရားမဲ့တရားမဲ့နေခြင်းလောကီတတ်မဲ့ခြင်းကိုပယ်ရှားလျက်ယခုဘဝ၌အင်္ဂြေဆောင်ခြင်းဘုရားတရားသဖြင့်ကျင့်ခြင်းဘုရားဝတ်၌မွေလျော်ခြင်းတို့ကိုပြုနေရမည်ကြောင်းငါတို့ကိုဆုံးမသွန်သင်၍လူအပေါင်းတို့ကိုကယ်တင်တတ်သောဘုရားသခင်ကျေးဇူးတော်သည်ထင်ရှားပေါ်ထွန်းလျက်ရှိ၏ In this text, we learn that grace trains us to deny ungodliness and to become more like God. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာကျေးဇူးတော်ကကျွန်တော်တို့ဒီဘုရားမဲ့တရားမဲ့နေခြင်းကိုပယ်ရှား၍ဘုရားဝတ်၌မွေလျော်သောအသက်တာ၌တက်ရှင်ဖို့ရန်တွင်တင်တယ်လို့ပြောပါတယ် Let's go on to number 2. နံပါတ်2ဒီတိတုဩဝါဒစာရဲ့အတိတ်ကတော့ချက်များနံပါတ်2 One's deeds either prove or disprove your claim to know God. ကျွန်တော်တို့ကဒီလူတယောက်ရဲ့အကျင့်ကဘုရားကိုသိတယ်လို့ပြောခြင်းဒီမှန်လားမှားလားဆိုတာကိုဆုံးဖြတ်ပြီးသည်တဲ့လူတယောက်ကဘုရားကိုသိတယ်လို့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီပြောဆိုမှုဟာမှန်လားမှားလားဆိုတာကိုကိုယ့်ရဲ့အကျင့်တွေကထင်ရှားစေပါတယ်တဲ့ Let's notice chapter 1 and verse 16. အခန်းကြီး1အခန်းငယ်16မှာသူတို့သည်ဘုရားသခင်ကိုသိရောင်ဆောင်တော်လဲအကျင့်အားဖြင့်ဘုရားသခင်ကိုငြင်းပယ်ကြ၏ဆက်စုပ်ယွန်ရှာပွေသောသူနားမထောင်သောသူကောင်းသောအမှုတစ်ခုကိုမျှပြုတ်တတ်သောဉာဏ်မရှိသောသူဖြစ်ကြ၏ One marker of false teachers is not only their doctrine, but their manner of life. မှားယွင်းသောတုန်တင်ခြင်းများရဲ့အမှတ်အသားတွေထဲကတစ်ခုဟာမှားယွင်းတဲ့တုန်တင်ခြင်းကိုတုန်တင်ရုံမကဘူးသူတို့ရဲ့အကျင့်ဟာလည်းပဲဟန်ဆောင်နေတဲ့အကျင့်တွေဖြစ်ပါတယ်တဲ့ All right, let's go to number 3. နံပါတ်3တိတုဩဝါဒစာအတိတ်ကတော့ချက်များ It is vitally important to have godly, and Philip, I'm going to add qualified men shepherding the church. နံပါတ်3အတိတ်ကဒီအတိတ်ကတုန်တင်တဲ့အချက်တွေထဲမှာဆိုလို့ရှိရင်ဒီအသင်းတော်ကိုတင်းတော်ကိုအုပ်ထိန်တော်သူသည်ဖျားဝတ်၌မွေလျော်တော်သူအရေးချင်းပြည့်မီသောယောက်ျားများကဦးဆောင်ရာအလွန်အရေးကြီးပါသည်တဲ့ In chapter 1, beginning in verse 5, he lists the qualifications of an elder. အခန်းကြီး1ခန်းငယ်9ကနေ9ထဲမှာတင်းအုပ်လူကြီး၌ရှိအပ်တဲ့အရေးချင်းများကိုပေါ်ပြထားပါတယ် In this list, the character of the man is contrasted with the character of false teachers.
ဒီထဲမှာပေါ်ပြတဲ့အတိုင်းကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့အကျင့်စာရိတ္တဟာမှားယွင်းသောတုန်တင်စရာတွေရဲ့စာရိတ္တနဲ့ခြားနားနေတာကိုကျွန်တော်တွေ့ရပါတယ် Lord willing, next week we will do a study of chapter 1. ဒါလို့တော့ရှေ့လင်းလာမယ့်အပတ်မှာကျွန်တော်တို့ဒီအခန်းကြီး1ကိုလေ့လာသွားမှာဖြစ်ပါတယ် And we will look at the comparison of Titus 1 and 1 Timothy chapter 3. တိတုအခန်းကြီး1နဲ့တိမောသေအခန်းကြီး1တိမောသေအခန်းကြီး3ထဲမှာပေါ်ပြတဲ့တင်းအုပ်လူကြီး၌ရှိတဲ့အရေးချင်းများကိုနှိုင်းယှဉ်ပြီးမှပြသသွားမှာဖြစ်ပါတယ် Let's go to number 4. နံပါတ်4အတိတ်ကအကြောင်းရင်းများ True Christian living commends the gospel to others. မှန်ခရိယာအသက်တာ၌မှန်ကန်စွာအသက်ရှင်ပါကဤဝန်ကြီးလေးတရားတင်တခြားသောသူများအတွက်ချီးမွမ်းရာဖြစ်ပါလိမ့်မယ်เนาะ Look at chapter 2 and verse 5. အခန်းကြီးနဲ့အခန်းငယ်9မှာစစ်မှန်သောခရိယာအသက်ရှင်ခြင်းကဤဝန်ကြီးလေးတရားကိုသူတစ်ပါးအတွက်ချီးမွမ်းစရာဖြစ်စေမယ်အခန်းကြီးနဲ့အခန်းငယ်9အင်္ဂရိဆောင်သောသူစင်ကြယ်သောသူမိမိအင်ကူပြုစုသောသူကောင်းမွန်သောသူခင်ပွန်း၏အုပ်စိုးခြင်းကိုဝန်ခံသောသူဖြစ်စေခြင်းဟာအသက်ကြီးရင်သောမိန်းမတို့သည်ဆုံးမပေးရကြမည်ကြောင်း This text is clear that the character of women is a defense of the gospel. ခုဒီမှာကျွန်တော်တို့မျိုးသမီးတွေရဲ့အသက်ရှင်ခြင်းဟာလည်းပဲဤဝန်ကြီးလေးတရားကိုချီးမြှောက်စေနိုင်တဲ့ကဲ့သို့ရှုံချစေနိုင်တာလည်းဖြစ်ပါတယ် Now let's read chapter 2 verses 7 and 8. အခန်းကြီး2အခန်းငယ်9နဲ့10ကိုကျွန်တော်ဖတ်ပါမယ်အရာရာ၌ကောင်းသောအကျင့်တို့၏ပုံသက်သည်ကိုကိုယ်တိုင်ပြလော့ဆုံးမဩဝါဒပေးသောအခါမိစ္ဆာဒိဋ္ဌိနှင့်ကင်းခြင်းကြည်ကြည်ခြင်းအပြစ်တင်ပွဲမရှိစင်ကြယ်သောတရားစကားကိုဟောပြောခြင်းတို့ကိုပြုလော့သူဖြစ်၍တစ်ဖက်၌နေသောသူသည်ငါတို့ကိုကဲ့ရဲ့စရာအခွင့်မရနိုင်သောကြောင့်ရှက်ကြောက်ခြင်းသို့ရောက်လိမ့်မည် Notice Timothy is to be a model of good works that is living out doctrine. တိတုဟာဆိုလို့ရှိရင်သူသွန်သင်ခြင်းအတိုင်းအသက်ရှင်ခြင်းအပြင်သူ့ရဲ့အသက်တာဟာတရားဟောခြင်းအသက်တာမျိုးဖြစ်နေစေရမယ် And in this text, we also learn that his example is a defense of the gospel. နောက်သူ့ရဲ့ပုံသက်တည်ကအပြစ်တင်ခြင်းအခွင့်နဲ့ကိုကင်းစင်သွားနိုင်တယ်နောက်တင်သူ့ရဲ့ပုံသက်တည်ကောင်းခြင်းကအပြစ်တင်တဲ့သူတွေရဲ့နှုတ်ကိုပိတ်သွားနိုင်ပါတယ် Now let's look at chapter 2 and verse 10. အခန်းကြီး2အခန်းငယ်10မှာတိတ်ဆိတ်စွာခိုးတတ်ခြင်းကိုမပြုတ်ဘဲခသိန်းသောသစ္စာကိုထင်ရှားစွာပြမည်အကြောင်းတိုက်တွန်းသွေးဆောင်လော့ This text says they are to adorn the doctrine. That means to beautify the gospel by the way they live. Is it chapter 2 verse 10? Yes, sir. Hmm. ခသိန်းသောတစ္ဆာကိုထင်ရှားစွာပြမည်အကြောင်းတိုက်တွန်းသွေးဆောင်လောတဲ့ဤဝန်ကြီးလေးတရားနဲ့ဒီ၌တစ္ဆာရှိခြင်းကိုထင်ရှားစွာပြနိုင်အောင်ဒီတိုက်တွန်းသွေးဆောင်ရမယ်တဲ့အင်္ဂလိပ်လိုကြတော့ဒီမှာခရစ်တော်ရဲ့တုန်တင်ခြင်းကိုယူတင်ဝတ်ဆောင်ပါလို့ပြောတာဘာလို့ဆိုလို့လဲဆိုလို့ရှိရင်ဧဝံဂေလိတရားဒီလူတွေရဲ့အမြင်မှာနှစ်လိုပွေသောအရာဖြစ်ကြောင်းကိုပြသဖို့ရန်ဖြစ်ပါတယ်ပေါ့နော်ဒီခရစ်တော်ရဲ့တုန်တင်ခြင်းကိုကျွန်တော်ဝတ်ဆင်ရမယ်လို့ပြောတဲ့အခါမှာဧဝံဂေလိတရားဒီလူတွေရဲ့အမြင်မှာနှစ်လိုပွေသောအရာဖြစ်ကြောင်းပြသနိုင်ဖို့ရန်ဆိုလိုတာဖြစ်ပါတယ် Next, we have number 5.
good works have an essential place in the life of believers. Now number 5ဆိုလို့ရှိရင်ယုံကြည်သောသူရဲ့အသက်တာ၌ကောင်းသောအကျင့်ကျင့်ခြင်းတွေအရေးကြီးလာပါသည်တဲ့ In chapter 2 and verse 12, we've already read that grace trains us for good works. ခန်းကြီးနဲ့အခန်းငယ်7ကျွန်တော်ဖတ်ခဲ့ပြီးပါယေရှုတော်ကကျွန်တော်တို့ကိုကောင်းမွန်စွာအသက်ရှင်ရန်တွင်တင်သည်လို့ပြောပါတယ် We noticed in chapter 2 and verse 7, Titus must be ready for every good work. Now ခန်းကြီးနဲ့အခန်းငယ်9မှာလည်းပဲတိတုဟာကောင်းသောအကျင့်ဟူသည်များကိုကျင့်ခြင်းကအရာရာ၌ကောင်းသောအကျင့်တို့၏ပုံသက်တည်ကိုကိုယ်တိုင်ပြလောဟုဆိုထားပါတယ် Now let's read chapter 3 and verse 1. အခန်းကြီး3အခန်းငယ်1ကိုကျွန်တော်ဖတ်မယ်လူတို့သည်အထွတ်အမြတ်အာဏာစိတ်အုပ်စိုးခြင်းကိုဝန်ခံစေခြင်းငှာ၎င်းမင်း၏စကားကိုနားထောင်စေခြင်းငှာ၎င်းကောင်းသောအမှုအမျိုးမျိုးတို့ကိုပြု၍အသင့်ဖြစ်စေခြင်းငှာ၎င်း Now let's look at chapter 3 and verse 14. ခန်းကြီး3ခန်းငယ်14မှာငါတို့၏လူများသည်လည်းအသီးမဲ့သောသူမဖြစ်ကိုယ်သုံးစရာဖို့ရှိရမည်အကြောင်းကောင်းသောအကျင့်တို့ကိုအမြဲကျင့်အံ့သောငါသင်ကြစေ Many times in this letter, Paul emphasizes the need for a Christian to have good works. ဒီဩဝါဒစာကိုကြည့်တဲ့အခါမှာပေါလုကယုံကြည်သူများကောင်းသောအကျင့်ကျင့်ဖို့ရာအတွက်အားပေးနေခြင်းကျွန်တော်တွေ့ရတယ် I missed one verse. Philip, let's look at chapter 3 and verse 8 on this point. အခန်းကြီး3အခန်းငယ်10မှာလည်းပဲဒီအချက်လေးကိုကျွန်တော်တွေ့ရပါတယ်ဤစကားသည်တစ္ဆာစကားဖြစ်၏ဘုရားသခင်ကိုယုံကြည်သောသူတို့သည်ကောင်းသောအကျင့်တို့ကိုအမြဲကျင့်အံ့သောငါတတိပြုရကြမည်အကြောင်းသင်သည်ဤအရာများကိုကြိုးစား၍ဟောပြောစေခြင်းငါအလိုရှိ၏ထိုအကျင့်တို့သည်ကောင်းသည်တာမကလူတို့ဤအကျိုးကိုပြုစုတတ်သောအကျင့်ဖြစ်ကြ၏Let's go on to number 6. Number 6ဒီတိကအကြောင်းတော့ချက်စကလုံးများ It is important to deal firmly with doctrinal and moral errors in the church. အသင်းတော်ထဲမှာဒီမှားယွင်းသောတုန်တင်ခြင်းနဲ့မှားယွင်းသောအသက်ရှင်ခြင်းမျိုးကိုဒီရှင်းလင်းစွာကျွန်တော်တို့ဖြည့်ရှင်းဖို့ရာရှင်းလင်းခိုင်မာစွာဖြည့်ရှင်းဖို့ရာလိုအပ်ပါတယ်တဲ့အသင်းတော်ထဲ၌မှားယွင်းသောတုန်တင်ခြင်းနဲ့အသက်ရှင်ခြင်းများကိုဒီရှင်းလင်းစွာနောက်တင်ခိုင်မာစွာဖြည့်ရှင်းဖို့လိုတယ် Look at chapter 1, verses 10 and 11. အခန်းကြီး1အခန်းငယ်10နဲ့17မှာကျောင်းမူကနားမထောင်ပဲအချင်းနှီးသောစကားကိုပြော၍လှည့်ပြားတတ်သောသူအများရှိကြ၏အရှိဖြားလှီးခြင်းကိုခံသောသူတို့တွင်လည်းအထူးသဖြင့်ရှိကြ၏သူတို့၏နှုတ်ကိုပိတ်ရမည်သူတို့သည်မစင်ကြယ်သောစေပွားကိုတတ်မဲ့လျက်မပေးအပ်သောဩဝါဒကိုပေး၍တအိမ်တောင်လုံးကိုမှုတ်လှန်တတ်ကြ၏. In this text, we learn that false teachers must be silenced because of their division and influence. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာမှားယွင်းသောတုန်တင်စရာများရဲ့နှုတ်ကိုပိတ်ရမယ်တဲ့မပိတ်ဘူးဆိုလို့ရှိရင်သူတို့ကဒီတင်းတော်ကိုလွှမ်းမိုးပြီးမှဒီကွဲပြားခြင်းတွေဖြစ်စေနိုင်တယ်အဲ့ဒါကြောင့်သူတို့နှုတ်ကိုပိတ်ရမယ် Now let's read chapter 3 verses 9 through 11. အခန်းကြီး3အခန်းငယ်9ကနေ17ကိုဖတ်မယ်
မိုက်မဲသောပု္ပ္ပာအမီတို့ကို၎င်းဆွေစဉ်မျိုးဆက်စရင်တို့ကို၎င်းပြည့်ညက်တရားကြောင့်ရန်တွေ့ခြင်းတိုက်လှန်ခြင်းတို့ကို၎င်းရှောင်လောကြောင့်မူကားထိုအရာတို့သည်အကျိုးမရှိအချင်းနှီးသက်သက်ဖြစ်ကြရင်တင်းခွဲသောသူကိုနှစ်ကြိမ်မြောက်အောင်ဆုံးမပြီးမှပေရှားနှင့်ကြုံလောထိုသို့သောသူသည်ကိုအဖြစ်ကိုတိလျက်ပင်အဖြစ်ပြု၍မှောက်လန်သောစိတ်ရှိသောသူဖြစ်သည် This text is about what one must do with a divisive false teacher. ဒီကျမ်းပိုက်ကဘာကိုတုံတင်လဲဒီမှားယွင်းသောတုံတင်ဆရာကတင်းတော်တဲဝင်လာပြီးတော့မှကွဲပြားခြင်းတွေကိုဖြစ်စေတယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတာကိုသင်ပေးပါတယ် They are to practice church discipline and withdraw. ပေါ်၌အတင်းတော်ရဲ့ကျင့်ထုံးစီမင်းစည်းကမ်းများကိုသူ့ပေါ်၌ကျင့်သုံးဖို့ရန်လိုအပ်လာပါတယ် But notice verse 10 says they must warn him at least 2 times. ဒါပေမဲ့ခန်းငယ်30ကိုကြည့်တဲ့အခါမှာနှစ်ကြိမ်မြောက်အောင်တော့တတိပေးဆုံးမရမယ်လို့ပြောပါတယ် All right, let's look at number 7. ဒီအတိကတော့ချက်အကြောင်းအရာများတဲ့ကနံပါတ်9ကိုကြည့်အောင် The gospel is the basis for Christian ethics. ခရိယန်ကိုကျင့်တရားရဲ့အခြေခံဒီဧဝံဂေလိတရားဖြစ်ပါသည်ဒါမှမဟုတ်ဧဝံဂေလိတရားတွေခရိယန်ကိုကျင့်တရားရဲ့အခြေခံဖြစ်ပါသည် ကိုကျင့်တရားဆိုတာကိုရိုင်းကျင့်ခြင်းနဲ့မှားတယ်မှန်တယ်ဆိုတာကိုပိုင်းခြားခြင်းကိုဒီကိုကျင့်တရားအမှားအမှန်ပိုင်းခြားခြင်းကိုကိုကျင့်တရား ethics လို့ခေါ်တယ်နော်ခရိယန်တွေအတွက်ကိုကျင့်တရားလေ့လာအကြောင်းလေ့လာခြင်းတွေကျွန်တော်အသက်ရှင်ပုံရှင်တွေကတမန်ကျမ်းစာအတိုင်းမှန်လားမှားလားဆိုတာကိုလေ့လာခြင်းဖြစ်ပါတယ် Just a moment ago, we read chapter 2, verses 11 and 12. ခုနကကျွန်တော်တို့ဒီအခန်းကြီး2အခန်းငယ်17နဲ့12ကိုဖတ်ခဲ့ပါတယ် Now let's read chapter 3 and အခုအခန်းကြီး3ကိုကျွန်တော်ဖတ်မယ် let's read verses let's read verses let's read verse 3 through 5. ခန်းငယ်3ကနေ9ဖတ်မယ်နော်တိတုအခန်းကြီး3ခန်းငယ်3မှ9ကျောင်းမူကားအထက်ကငါတို့သည်ပညာမဲ့သောသူနားမထောင်သောသူမှားယွင်းသောသူအထူးထူးအပြားပြားသောတတ်မဲ့ခြင်းကာမဂုဏ်ခံစားခြင်းအမှုတို့ကိုဆောင်ရွက်သောသူမနာလိုခြင်းညှို့ဆိုခြင်း၌ကျင်လည်သောသူဆက်ဆုပ်ယွန်ရှာပွေသောသူအချင်းချင်းမုန်းသောသူဖြစ်ကြ၏ငါတို့ကိုကယ်တင်တော်မူသောအရှင်ဘုရားသခင်၏စေတနာတော်နှင့်လူတို့ကိုချစ်တော်မူသောမေတ္တာတော်သည်ပေါ်ထွန်းသောအခါငါတို့ကျင့်သောဖြောင့်မတ်ခြင်းအကျင့်အားဖြင့်မဟုတ်ဘဲမိမိတနာခြင်းဒီယုနာတော်နှင့်အညီဒုတိယမွေးခြင်းနှင့်ဆိုင်သောစေကြောခြင်းအားဖြင့်၎င်းတန်ရှင်းသောဝိညာဉ်တော်အသစ်ပြုပြင်ခြင်းအားဖြင့်၎င်းငါတို့ကိုကယ်တင်တတ်၏ In this text, we learn about the difference the gospel makes in one's life. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာဤဝင်ကြီးလေးတရားကလူတယောက်ရဲ့အသက်တာမှာဘယ်လိုမျိုးခြားနားမှုကိုဖြစ်စေတယ်ဆိုတာကိုတွေ့ရပါတယ် We do what is right, biblically right, because of what God has done for us through Jesus Christ. တမန်ကျမ်းစာရဲ့တုန်တင်ခြင်းအတိုင်းမှန်ကန်သောအရာကိုကျွန်တော်လှုပ်ဆောင်တယ်။ဘာကြောင့်လှုပ်ဆောင်ရလဲ
ဘုရားသခင်ကခရစ်တော်အဖြစ်ကျွန်တော်အတွက်ကြီးမားသောအရာကိုလှုပ်ဆောင်ပေးခဲ့လို့ပဲဖြစ်ပါတယ် Philip, do we need to take time to summarize those themes, or can we go on? I think okay, let me summarize it တူကောက်လေးနည်းနည်းပြန်ပြောပြမယ်နော်တိတုဩဝါဒစာအတိကတော့ချက်များနံပါတ်1ဧဝံဂေလိတရားကယုံကြည်သူ၏အသက်တာ၌ဘုရားဝတ်၌မွေ့လျော်ခြင်းကိုဖြစ်ပေါ်စေသည်နံပါတ်1နံပါတ်2ကလူတယောက်ဒီကြားမလဲလူတယောက်ဒီဘုရားသခင်ကိုတည်တည်ပြောဆိုခြင်းဒီသူ၏အကျင့်အဖြစ်သိရတယ်ဟောနံပါတ်2ကဟုတ်တယ်လူတယောက်ကဘုရားကိုတည်တည်ဟုပြောဆိုတာဟာမှားနေတော်၎င်းမှားတွေကိုဘာအဖြစ်သိရလဲသူ့ရဲ့အကျင့်ကိုကြည့်ခြင်းအပြင်သိနိုင်တယ်တဲ့ဘုရားကိုတည်တယ်လို့ပြောရတဲ့အကျင့်မကောင်းဘူးဆိုတော့ဘုရားကိုတကယ်မတည်တော့သူဖြစ်သွားတာပေါ့နော်နံပါတ်3ကတင်းတော်ကိုအုပ်ထိန်တော်သူအတင်းတော်ကိုအုပ်ထိန်တော်သူဒီဘုရားဝတ်၌မွေ့လျော်တော်သူအရှိချင်းပြည့်မီသောယောက်ျားများကအုပ်ထိန်ရာအရှိကြီးလှပါတယ်ဆိုတဲ့အကြောင်းနံပါတ်4ကခရိယာအသက်တာ၌မကန်သောသက်ရှင်မှာကအင်္ဂလိပ်တရားတစ်ပါးအတွက်ချီးမွမ်းသူတစ်ပါးအတွက်ချီးမွမ်းစရာဖြစ်တယ်။ဟုတ်ပြီ True Christian living will command us စစ်မှန်သောခရိယာအသက်ရှင်ခြင်းကဤဝံဂေလိတရားသည်သူတစ်ပါးအတွက်ချီးမွမ်းစရာဖြစ်စေသည်ပေါ့နော်နောက်တစ်ခုကယုံကြည်သူရဲ့အသက်တာ၌ကောင်းသောအကျင့်ရှိဖို့ရအရေးကြီးကြောင်းပေါ်ပြတယ်နောက်နံပါတ်6ကဒီမှားယွင်းသောတုန်တင်တင်းတော်၌မှားယွင်းသောတုန်တင်ခြင်းများနဲ့ဒီမှားယွင်းသောအသက်ရှင်ခြင်းမျိုးကိုရှင်းလင်းစွာခိုင်မာစွာဖြည့်ရှင်းဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းရဲ့နောက်နံပါတ်9ကခရိယန်ကိုကျင့်ဤဝံဂေလိတရားသည်ခရိယန်ကိုကျင့်တရားရဲ့အခြေခံဖြစ်ပါသည်ဟုတ်ပါပြီ Okay brother All right, let's and learn the date and give you a basic outline of this letter. ကိုကျွန်တော်တို့ဒီရေးသားတဲ့ခုနှစ်နဲ့ဒီတိတုဩဝါဒစာကို outline လို့ခေါ်တဲ့အတိအကကြောယူကိုကျွန်တော်တို့ကြည့်သွားမှာဖြစ်ပါတယ်ရေးသားတဲ့ခုနှစ်ကThe date is about the mid-60s, around the time of 1 Timothy. တိတုဩဝါဒစာရေးတဲ့အချိန်ကဒီ AD 60အလယ်ပိုင်းလောက်ဖြစ်ပါတယ်တဲ့တိတိမောသေကိုရေးတဲ့အချိန်နဲ့ဒီအတူတူဖြစ်ပါတယ် Acts is not helpful because these events occur after the time of Acts. တမန်တော်ဝတ္ထုဒီတိတုဩဝါဒစာရဲ့ခုနှစ်နဲ့ဒီအကူငဘယ်ချိန်လဲဆိုတာအကူငမပေးနိုင်ဘူးဘာကြောင့်လဲတမန်တော်ဝတ္ထုပြီးမှဒါလင်းဒီတိတုဩဝါဒစာကိုရေးသားရခြင်းဖြစ်ပါတယ် Acts does mention one trip to Crete in Acts chapter 27 and verse 8. တမန်တော်ဝတ္ထုထဲမှာခရစ်တီကျွန်းကိုတစ်ချိန်ပဲဒီဖော်ပြထားတယ်တဲ့တမန်တော်ခန်းကြီး29ခန်းငယ်10မှာ But as we noted earlier, these events take place after Acts. Between ဆိုပြောတဲ့အတိုင်းဒီတိတုဩဝါဒစာကိုကြည့်တဲ့အခါမှာတမန်တော်ဝတ္ထုပြီးသွားပြီးမှဒီဖြစ်ပျက်တဲ့အကြောင်းအရာတွေကိုရေးသားခြင်းဖြစ်ပါတယ် It probably occurred between his first and second Roman imprisonment. ဘောလုရဲ့ပထမအဖမ်းခံရခြင်းနဲ့ဒုတိယအဖမ်းခံရခြင်းယောမအချင်းထောင်ပထမယောမအချင်းထောင်တဲ့ရောက်တဲ့ချိန်နဲ့ဒုတိယယောမအချင်းထောင်တဲ့ရောက်တဲ့ချိန်ကြားကာလမှာရေးသားတာဖြစ်ပါတယ်
Below this, you see a basic outline of the letter of Titus. And Philip, if you just want to kind of go over it, summarize it, and Okay. however you want to. ဟုတ်ပြီ outline ဆိုတာကြောယူဒါမှမဟုတ်အတိကအချက်များကိုပေါ်ပြချက်အတိကအချက်များကိုပေါ်ပြချက်လို့ပြောတဲ့အခါမှာ outline ဒီကြောယူနံပါတ်1နှုတ်ဆက်ခြင်းအခန်းကြီး1အခန်းငယ်1ကနေ4အခန်းကြီး1ကနေ4ကနှုတ်ဆက်ခြင်းနံပါတ်2အခန်းကြီး1အခန်းငယ်5ကနေ9ကကြတော့တင်တင်းအုပ်လူကြီးများကိုခန့်အပ်မှုရာအတွက်တိတုရဲ့ရည်ရွယ်ချက်ပေါ့နော်တိတုရဲ့ရည်ရွယ်ချက်တိတုရဲ့ဥတည်ချက်ပေါ့တိတုရဲ့ဥတည်ချက်တင်းအုပ်လူကြီးများကိုခန့်အပ်မှုအခန်းကြီး1အခန်းငယ်5မှ9နံပါတ်3တင်းအုပ်လူကြီးများ၏ဥတည်ချက်မှားယွင်းသောတုန်တင်စရာများကိုကင်တွယ်ရတင်းအုပ်များ၏ဥတည်ချက်မှားယွင်းသောတုန်တင်စရာများကိုကင်တွယ်ရအခန်းကြီး1အခန်းငယ်10မှ16 Now number 4ဤဝန်ကြည်လေးတရားအဖြစ်အသက်ရှင်ခြင်းဆိုတာအခန်းကြီး2အခန်းငယ်1ကနေအခန်းကြီး3အခန်းငယ်8အောက်မှာ1 2 3 4 5 6 9ချက်ပေါ်ပြထားပါတယ်နော်ဤဝန်ကြည်လေးတရားအဖြစ်အသက်ရှင်ခြင်းအခန်းကြီး2 1ကနေ3 8အဲ့ဒီအောက်ကအသေးနံပါတ်1by ancient groups အသက်အရွယ်လိုက်လူစုလိုက်လူအုပ်လိုက်မှန်ကန်စွာအသက်ရှင်ခြင်းအသက်အရွယ်အလိုက်အုပ်စုလိုက်မှန်ကန်စွာအသက်ရှင်ခြင်းအခန်းကြီး2အခန်းငယ်1ကနေ10အသက်အရွယ်လိုက်အုပ်စုလိုက်မှန်ကန်စွာအသက်ရှင်ခြင်း2 1ကနေ10နောက်အခန်းကြီး2အခန်းငယ်17ကနေ14မှာဆိုလို့ရှိရင်ကျေးဇူးတော်ကဖျားဝတ်၌မွေလျော်သောအသက်ရှင်ခြင်းရှိရန်ပြင်ဆင်သည်ကျေးဇူးတော်ကဖျားဝတ်၌မွေလျော်သောအသက်တာရှိစေရန်ပြင်ဆင်သည်ခန်းကြီး2အခန်းငယ်1ကနေ17ကနေ14နောက်တစ်ချက်က1 2 3 he to not ဖျားကိုတိကျွမ်းခြင်းနှင့်တော့ချက်ဖျားကိုတိကျွမ်းစေသောတော့ချက်ကဘာလဲ conscience clear conscience ဆိုတာစင်ကြယ်သောစိတ်ထားရှိခြင်းဒါမှမဟုတ်ရှင်းလင်းသောဩဒဘစိတ်ရှိခြင်းရှင်းလင်းသောဩဒဘစိတ်ရှိမှသာလျှင်ဘုရားကိုသိနိုင်မယ်ဆိုတဲ့အကြောင်းတော့ခန်းကြီး2အခန်းငယ်15ကနေ16နောက်တစ်ချက်ကအပြင်လူများအရှိ၌သက်ရှင်အပြင်လူများရှိ၌သက်ရှင်ခြင်းခန်းကြီး3ခန်းငယ်1နဲ့2အပြင်လူများရှိ၌အသက်ရှင်ခြင်းခန်းကြီး3ခန်းငယ်1နဲ့2နောက်တစ်ချက်ကနံပါတ်5ဤဝန်ကြည်လေးတရားရဲ့ပုံသဏ္ဍာန်ပြောင်းလဲစေခြင်းဤဝန်ကြည်လေးတရားရဲ့ပုံသဏ္ဍာန်ပြောင်းလဲစေခြင်းခန်းကြီး3အခန်းငယ်3မှ9နောက်6ခုမြောက် final နောက်ဆုံးသစ္စာစကားနောက်ဆုံးသစ္စာစကားခန်းကြီး3အခန်းငယ်8နောက်တစ်ချက်ကနောက်ဆုံးကကွဲပြားစေသောပုဂ္ဂိုလ်ကိုကင်တွယ်ခြင်းကွဲပြားမှုကိုဖြစ်စေသောပုဂ္ဂိုလ်ကိုကင်တွယ်ခြင်းခန်းကြီး3ခန်းငယ်9ကနေ17နောက်နံပါတ်5နောက်ဆုံးနှုတ်ဆက်ခြင်းနဲ့လမ်းညွှန်ခြင်းနော်နောက်ဆုံးနှုတ်ဆက်ခြင်းနဲ့တုန်တင်ခြင်းနောက်ဆုံးနှုတ်ဆက်ခြင်းနဲ့တုန်တင်ခြင်း All right, Philip, I've got students coming in, so I got to wrap it up today. Okay. And Lord willing, we'll begin chapter 1
next week at our usual time. အခုသူကចောင်းသားတွေသူ့ចောင်းသားတွေရောက်လာပြီဖြစ်တဲ့အတွက်ဒီနေ့တော့ဒီလောက်နဲ့ပဲခဏရပ်ထားလိုက်မယ်လာမယ့်ပတ်